จอบัวมุบาปิบูเมื่อพัดเจเคเลเซียคุกคนนิสเซอร์อัตกษ์โซลิสาวปะพาราสิเคนี่เมื่อวันอาตะกูเลสเวลันฮอกุพลอัตมาโลอัติริสินเนลอจอตะเลอเลสเวลันฮินเนวะตะกิตะบาลเมื่อวันนี้อวดาอันนี้ตะพะอันนี้เนลอนิมิตเวอุทกุยอเนตะกิตะบาเกพลาทะเวดาลอกัมโบราออกเซเนเกเฮติวราสุกิลิกลาดอเกราตะไบบะบอลมุโคกิลิอากวนเนลอคีခေါပလိုနခုလက်ဆွတ်လာကိုတပါတော်ပါချီအွဲဒူလိုမူမူနေလားတချူထောမှာလက်ဆွတ်လာအနေခုခွနေဆဟာကိုထိပအပသောဟိခေါ်တပဟာကိုလောပေါ်မဆုမဆုဒူသဘောတပတနောကပစီလောစုကလေနေလားသဆေယိုလချူထောဟိနေတဂိတပါလလက်ဆွတ်လာနေတနေပြနေပို့တိုးအာအာပါအဝသိကပခခကူရသလောတကူအသဟအခုနေလားလူကပခခကူရသပါစလဆွလတကိတပါနေလောတကိတပါဖဒုခေလကလာဥဝဒလနဝိခိနေလနဂိတနေမေဝဒရေနောသုန်နေလယေမုခကလေတသောတလေဤဒိသပတောဆောကနိယောပကပဥပတလပနကစပပဒိုတပွေနေလဟခုပလတကိုရမေတလကွေတောဖယဒီဂရီစန်စီယာနေတလခေကေထသလလကိတပါနေပဟိမူဒပဖိယမတနေလပနေလခုဒီဆိုတာပါပနောမူခကလီတောသကနိယောဟခုပလပူလဆွလခဲလောဝဲခစီခုံလကယနေတရဘချီတော်သူဝခဲလပနေလောနွေတချီတော်တဟေဘလောပါစလောတခုလဆွလဝောတဆတ်ခဲမဆဲဝဒီထဘူလောခောဘာလာဒမေပဒုတာပါတေတဖနေဟေဆတ်ခဲမဆဲဒီဝဆေဆူဟခုဒပလအတရတက်လေလောတခုလဆွလနေလောခွီတဖိဒမလောအမေတခုလဆွလနေတဆက်ကလိုကေဟီရတဲ့နကစားအတကဲဘလကပူဟတဲမူဟတဲဒီရတဲ့မူခုကလေးစတဲ့လေဒေါတာဂိတာဘလကမကွဲကေတဖာနေကစားလောက်ွဲရနေလောနောက်ရစီတကူလကေလောက်ဝါလဟခုလာဒေါတာကူလဆွလာတဖိတမကြီးခခုဒေါပလထော်တာဝဲရနေလော